จริงๆเราจะนอนเงียบๆเลยที่ว่าใช่แค่เลยโอ้โหโอ้โหเราเดียงานนี้เราเดียจะนอนใช่แค่พี่เราสมัยพี่ก็ว่ามีเส้นตาอู้อ่องๆเนี่ยมุ่งที่พูดในตอนนี้เว้ยจะเราจะนอนใช่แค่ผู้ว่าเลยโอ้โหพี่เราเราไม่ต้องมีมันเราผู้เราวายนิดเดียวทำไมรู้สึกเนี่ยก็สิ่งละนั่งเงี้ยจีด้าเนี่ยใหญ่มากเลยว่าฟงเสร็จแล้วนั่งเงี้ยจีด้าเนี่ยเนี่ยจันโอจันโอว่าแบบตูดีกับทายาทเช่นนั้นสูรจันโอฟงเสร็จแล้วจันโออเมริกาปั๊บเนี่ยจันโอขึ้นทางไปแล้วดีกับยี่ปีแล้วแบบเนี้ยสนามเลือกโปรตุเกสเลยโอปาร์คการ์ดเลือกโปรตุเกสเลยเออเราเปลี่ยนรู้ไม่ได้เราเปลี่ยนอะไรกันเนี่ยเออรู้ว่าทายาทเลยเออเราเปลี่ยนอะไรกันเนี่ยสังกูจะเปลี่ยนว่าจะเปลี่ยนစကားတော့တိရတိုင်းပဲကိုစီးကားတွေဟိုမိုက်တယ်လေဟဲ့ action ဆိုလဲ action drama ဆိုလဲ drama ဟိုကိုစီးတို့ကြတော့ကြိုက်တော့ဟိုဟောပေါ့ပြောရင်ကျွန်တော်မိဘတွေကအမေကိုယ်တိုင်ကသူ့ရဲ့ fan ဖြစ်နေတော့အဆင်ပြေတယ်ဆိုတော့ပြန်ပြောတော့လဲဟိုအဆင်ပြေတယ်ချောချောမောမောနဲ့အဆင်ပြေသွားပါတယ်ခင်ဗျာချင်းမှာဘုပါတာပြုဆောင်နေတဲ့အတိုင်းပြန်ရှိလာဟိုအောင်ဆန်းရုပ်ရှင်မှာတော့အဲ့ဒါတော့မထွက်သေးဘူးပေါ့ခင်ဗျာအောင်ဆန်းရုပ်ရှင်မှာတော့ဟုတ်ကဲ့ကလောဆောအနေနဲ့ကျွန်တော်ကြိုက်ခဲ့ပါဟုတ်ကဲ့ပါ။ဒါကြောင့်ပြောဆောင်ကြတော့ဒါကို level နဲ့ပတ်တာဆိုတော့ဘယ်လိုအိမ်ဆက်ချက်ကြီးဖြစ်လို့လဲ။ဟုတ်တကယ်တော့ကျွန်တော်ငငယ်တဲ့ clay ပြောဆောင်ကြိုက်ခဲ့တယ်ဟုတ်ဟုတ်ဟိုဟာလောက်တည်းကငါးနှစ်လောက်တည်းကကျွန်တော်ကြိုက်ခဲ့ပြီးတော့ဆက်မရိုက်ဖြစ်ခဲ့ဘူး။ဟိုမြင်ဆိုင်သားဦးအောင်အောင်နဲ့မုန်းတပြုံးတဲ့နေ့ပဲဆိုတော့ကျွန်တော်ကြိုက်ခဲ့ပူပါတယ်။ဟုတ်ဟိုဟာပြီးတော့ပြောမယ်ဆိုမိမနဲ့ပူပြီးတော့ဝါရင်နေတယ်။ဘာသာစီနေရလဲအဲ့ဒါအဆာပါပြီးတော့ဟိုဟာဟောလဲအောင်ဆန်းရုပ်ရှင်မှာကျွန်တော်ဟိုဟာဂလုံစော့အနေနဲ့ရိုက်ခဲ့ပါတယ်ရိုက်ခဲ့ပြီးတော့အဲ့မှာပိုးဝင်သွားတာကိုရှမ်းရှမ်းရှမ်းနဲ့ကိုစီးရမရှိတော့အထက်ရိုက်ချင်တာအဲ့ကိုစီးခေါ်တာနဲ့ကျွန်တော်ဟိုဟာအရင်ပြိုသွားပြီးတော့လက်ခံပြတာပါခင်ဗျာဟုတ်ဒါဂလုံစော့ခိုင်တာလည်းတော့လို့ဆိုလို့ရှိရင်တော့စိတ်ခုနဲ့များတယ်နော်အဓိကဒါလောကတော့ကိုတော်ကိုတောင်းကြည့်တယ်တော်ဝင်ကြီးတာဗောလေတော်ဝင်ကြီးဟိုအရင်ခေတ်တုန်းကတော့စိတ်ပူကြတာဗောလေဒီဒီကလူမုန်းမြမယ်ဘာညာဒါပေမဲ့အခုနောက်ပိုင်းကျတော့လည်းဟိုဟောဗောနိုင်ငံခြား movie လေးကြည့်မယ်ဆိုလို့ရှိရင်လည်းဟို event တွေထုတ်ရကြတာများတယ်ဟိုစိတ်ပူကြတော့မရှိတော့ပါခင်ဗျဟုတ်ဟုတ်ပါအောင်ယောက်ျားသုံးစားလို့တော့ဘူးလေးအားဖြင့်ဘာဖြစ်စင်းနေလဲသူကတော့ဟိုဟာဗောဟိုသူလည်းသူ့လုံးနဲ့သူရှုံနေတယ်ဟိုနောက်ပိုင်းကတော့သူလိုလာတယ်သူပတ်မိုးပေးပါတယ်ခင်ဗျဟုတ်ဒီအောင်ဘောအိုက်ဒီတက်ပတ်သက်ပြီးတော့ဒီ specific part တွေကိုပြရပြီးတော့ရှိတယ်။သူကတော့စကားပြောလို့ရှိလို့ရှိရင်ဟိုဘောဟိုတဘာဝကြအောင်ပြောပါလေအဲ့လိုမျိုးသူတင်ပေးတာတွေရှိတယ်။ဟိုစိတ်ကိုရှော့ထားတိတ်အရင်စိတ်ထဲမှာဟိုတင်းတင်းမထားနဲ့ဆိုအဲ့လိုမျိုးတွေတင်ပေးတာတွေလည်းရှိပါခင်ဗျ။ဟုတ်။ဟိုကတော့ကြိုက်နေကြတော့သူစီးရတဲ့အဲ့လို action drama တွေကြိုက်တယ်။ဘယ်ပေါ်တိုင်းရိုက်ချင်။ကျွန်တော်နိုင်ငံကြီးတဲ့အစ်ချီပူတယ်ကြည့်လိုက်တော့ကြည့်ပြီးတော့မကြသေးအချိန်မှာကိုစတီးရှီယာဒီကရတင်းဟိုဟာအတိညီလေးတယောက်အာလီရှီယာနေပြီးတော့ဖုန်းဆက်ပြီးတော့ဟိုဒီလိုပြောတော့ကျွန်တော်ရန်ဝင်တာပါတယ်ဟုတ်ကဲ့ပါအဲ့ဆိုဒါဒီကားကိုစက်ကြိုက်လို့ပေါ့လေဟုတ်ကဲ့ပါနောက်ထပ်ကလန်ဘူးကိုပြောတော့ကိုစက်ရှိလာအဲ့အဲ့ဒါတော့ခြေနေရပဲခင်ဗျဟုတ်နောက်ဟိုဟာကျွန်တော်အစီပြေတော့ရိုက်ပါမယ်ခင်ဗျအဲ့ဒါဘယ်ပါဘူးသူဆောင်နေတဲ့ဒါဘုရားပဲအဘိဓမ္မာကိစ္စကိုလည်းစဉ်းစားစကားလေးတော့ကျွန်တော်တို့မိသားစုကိုချစ်ကြတဲ့ပရိသတ်တွေကိုကျေးဇူးတင်ပါတယ်ခင်ဗျာနိုင်ငံကြီးသားနှစ်မှာလည်းကျွန်တော်အကောင်းဆုံးဖြစ်အောင်ကြိုးစားပါမယ်ကျေးဇူးတင်ပါတယ်ခင်ဗျာ